ကဲဒီအပိုင်းကျွန်တော် laptop ရေဘန်နဲ့လှည့်ဖြစ်နေတယ်ဟိုနေ့ကကျွန်တော်တင်ခဲ့တဲ့ laptop လိုမျိုးတကယ်လက်ရှိကျွန်တော်ဈေးကွက်ထဲမှာဝယ်လို့ရတဲ့များ laptop တွေထဲမှာအကောင်းဆုံး Surface Duo 16လိုမျိုးပဲဒီနေ့ကျွန်တော်လုပ်ပေးမယ့် laptop ကလည်း Asus တရားပဲဆိုတော့ဒီ laptop က Asus ကထုတ်ထားတဲ့များ laptop တွေအားလုံးထဲမှာဒီနေ့အတွက်ဆိုရင်အထူးခြားဆုံး laptop ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီနေ့ဈမ်းမှုတများ Asus laptop တွေအကုန်လုံးကသူ့အနေနဲ့သူဒီ balance ဖြစ်တယ်သူရဲ့ performance တွေ display တွေ big quality keyboard အစသဖြင့်ပေါ့နော်အကုန်လုံးက balance ဖြစ်တယ်ဒါပေမဲ့ဒီ Asus VivoBook system ကြတော့သူတနေရာထဲမှာကွက်ပြီးကောင်းနေရဆိုတော့ဒီကောင်ကဘယ်နေရာမှာကွက်ပြီးကောင်းနေရလဲဆိုတော့ကျွန်တော် price to performance မတရားကောင်းနေအထူးသဖြင့်ကျွန်တော်ဒီဒီအချိန်ပေါ့နော်ဈေးကွက်ထဲမှာဒေါ်လာ900တန်းနဲ့ပြတ်တလုံးဝင်မယ်ဆိုရင် Intel ရဲ့13ဂျန် 9900H ကိုရဖို့မလွယ်ဘူးအဲ့လိုအချိန်မှာ Asus ကဒီလိုမျိုးဒေါ်လာ900တန်း VivoBook လိုမျိုး laptop မှာဒီ13ဂျန် 9900H ကိုထည့်ချပေးလိုက်တာဆိုတော့ဒီ13ဂျန် 9900 ကိုထည့်ပေးလိုက်တဲ့အတွက်ဒီကောင်ရဲ့ performance ကသူ့ဈေးတန်းတူ laptop ရဲ့တော်တော်များများနဲ့ရှင်းမယ်ဆိုရင်မတရားကောင်းတယ် benchmark တွေအရဆိုရင်ကျွန်တော် gaming sig မှာ single core ဆို2622 ठी ရတယ်မာဒီကိုစကို9838တိရတယ်။နောက် Cinebench Adreno 3မှာဆိုရင်လည်းသူက single core ကို1852နဲ့မာဒီကိုစမှာ12519တိရတယ်။ဆိုတော့အဲ့လောက်ထိဒီလောက် performance ထွက်တယ်ဆိုတော့လေသူရဲ့ဒီ laptop တစ်ခုလုံးရဲ့ power draw က 65W ပဲရှိရဗျာ။အဲ့အောင်မှာသူရဲ့ CPU က 40W ထိတူဆွဲထားရဆိုတာနည်းတဲ့အားတော့မဟုတ်ဘူးပေါ့နော်။အဲ့ဒါကြောင့်ကျွန်တော်ကဒါကိုပုံမဲ့ရုံသုံးကြောင်းသုံးသုံးမယ်။နောက် bell app ပဲသုံးသုံးပေါ့နော်။နောက်ထပ်5-6နှစ်လောက်ကတော့ဘာမှအများကြီးစိတ်ပူနေစရာမရှိဘူး။ဒါပေမဲ့တစ်ခုရှိရသူ့မှာတီးတန့် discrete GPU တော့မပါလာဘူး။မပါလို့ဆိုဒီ Asus ကလည်းဒီ laptop ကိုကျွန်တော်ထင်တာတော့ရုံသုံးကြောင်းသုံးဆိုတာထပ်ပို့ပြီးတော့30ချင်မှမရဘူးတကယ်လို့ကိုကဒီကောင်းမှာဒီ9900 13ချင်ပါတယ်ငါကတော့ video editing လုပ်မယ်ငါကတော့ photo editing လုပ်မယ်ဆိုပြီးတော့ဝယ်လိုက်လို့ကတော့တိုင်ပတ်မှာဘာကြောင့်လဲဆိုတော့သူ့ရဲ့ display ကြောင့်သူ့ရဲ့ display က brightness ရေအဆင်မပြေလားဒါမှမဟုတ် resolution ဘက်မှာအားနေနေရလားဆိုတော့လည်းမဟုတ်ဘူးသူက16လက်မ Full HD resolution မှာကျွန်တော် IPS level display ကိုသူသုံးပေးထားပါဘောနော် brightness ကလည်း16လက်မ laptop လုံးအနေနဲ့ဆိုရင် 300 nits ထွက်တယ်ဆိုတာကအဆင်ပြေတယ်ခက်တာကခုနကလိုမျိုးကျွန်တော်photo editing နဲ့ video editing နဲ့လုပ်ဖို့အတွက်ကြတော့သူ့ရဲ့ display က color မမှန်ဘူး color မမှန်ဘူးဆိုတာ color accuracy အနေနဲ့သူက NDSC ကို 45% ထိပဲရှိတယ်ဆိုတော့ကျွန်တော်တို့ဒါခုနောက်ပိုင်း standard တစ်ခုအနေနဲ့အောင်တိတ်မသုံးဖြစ်တော့တဲ့ဒီ sRGB လိုမျိုးဆိုရင် 60% လောက်ထိပဲရှိမှာဆိုတော့ကျွန်တော်ကတော့ဒီ laptop ကိုဒီ CPU performance ကောင်းလို့ဆိုပြီးတော့ photo editing နဲ့ video editing နဲ့ဝင်မယ်ဆိုရင်တော့အားမပေးဘူးပေါ့နော်ကျွန်တော်ကတော့သူ့ရဲ့ display ကဒီ TUV Wireless Certified ဖြစ်တာတွေ anti glare glass ကိုသုံးပေးထားတဲ့အတွက်ကျွန်တော်တို့ဒီနေအောင်အောက်မှာအလင်းအောင်ပြန်ပြီးတော့ display ကိုမမြင်ရတာမျိုးတွေမဖြစ်ဘူးနောက်သူက 60Hz ပဲရှိတာတွေကကျွန်တော်အထင်တော့ဒါပုံမှန်ရုံသုံးကြောင်းသုံးအတွက်ဆိုရင်တော့အဆင်ပြေတဲ့ display တစ်ခုဒါမှမဟုတ်က media consumption လုပ်မယ်ကိုဒီ video ကြည့်မယ်အိမ်မှာ AC ရုပ်ရှင်ပါညာကြည့်မယ်နောက်ပြီးတော့ဒီခုနကပြောလိုမျိုးရုံသုံးကြောင်းသုံး office app တွေသုံးမယ်ဆိုရင်တော့ဘာမှစိတ်ပူနေစရာမရှိဘူးသူရဲ့ display ကအဆင်ပြေတယ် professional grade ထိတော့မရောက်တော့ဘူးအဲ့ဒီအတွက်ကြောင့်သူရဲ့ design ကအရန်ဘိုးဖြစ်တဲ့ဘက်ကိုမသွားထားဘဲနဲ့ simple ကြတယ် style ဖြစ်တဲ့ဘက်ကိုသူသွားထားတယ် mic တာတစ်ခုကသူရဲ့ hint ကိုကျွန်တော်ဒီ 180 degree ချိုးလို့ရတာတော်တော်လေး mic တယ်ပေါ့နော်ပြီးဒီ knock keyboard ပေါ်ကဒီ anti key မှာလည်းသူလူကူးမြင်ကြပုံစံလေးသူထည့်ပေးထားတော့ဒါမနစ်ကကျွန်တော်တို့တွေ့ခဲ့ပူတဲ့ vivo book တွေ design ပဲချစ်ဖို့လေးကောင်းတယ်နောက်ပြီးဒီနောက်ဘက်မှာဒီ vivo book ဆိုရဲဟာ asus vivo book ဆိုရဲဟာလေးကိုဖောင်းကြွလေးလုပ်ပေးထားတယ်လည်းသူကလည်းသူအမြင်ဆန်းတယ်ပြီး asus ကဒီ laptop တစ်ခုလုံးရဲ့ body အောက်ပိုင်းကိုသူ plastic ကိုပဲအဓိကသုံးပေးထားတဲ့အတွက်ကြောင့်သူဟို big qualityပိုင်းမှာတော့နည်းနည်းလေးရော့တိရော်ရဲရှိတယ်ဗျာဥပမာဒါကိုကျွန်တော် one lit open လို့မရတာမျိုးလေးတွေကဒါအဓိကသူ့ရဲ့ big quality ပဲပေါ့။နည်းအားနည်းချက်လို့ပြောလို့ရတယ်။တခုရှိတာကဒီ anti microbial gap plus ကို Asus ကသုံးပေးထားတယ်ဆိုတော့အဲ့ဒီအတွက်ကြောင့်ကျွန်တော်လက်မှာ bacteria တွေပါရှိနေလို့ဒီ count lit ကိုသွားကင်လိုက်မှဆိုရင်ဒီ lit မှာဒီ body ရင်းမှာကျွန်တော်တို့ bacteria ကတ်နေမှာမဟုတ်ဘူး။အဲ့ဒါကိုသူက 99% ဒီကာကွယ်ပေးထားတယ်ဆိုတော့ဟိုဒါ Asus က covid မှာသူတို့စလုပ်လိုက်တဲ့ technology ပေါ့နော်အဲ့တော့ 99% ထိမဖြစ်သေးဘူးအခုတော့ 99% ဖြစ်သွားပြီဆိုတာကဘာလဲပြောပြောကျွန်တော်တို့ဒီကျန်းမာရေးနဲ့ပတ်သက်တဲ့ဟာတွေကို laptop မှာနည်းနည်းခဲလုပ်ပေးလာတော့ကျွန်တော်သတိထားမိတယ်ဆိုတော့ကျွန်တော် big quality ဘက်ကိုပြန်သွားမယ်ဆိုခုနကပြောလိုမျိုးဒီရော့တိရော်ရဲနေရာလေးရှိပေမဲ့သူကဒီ US ရဲ့ military grade standard ပေါ့နော် MIL 810H ကို pass ဖြစ်ထားတယ်အဲ့ဒါကြောင့် big quality ဘက်မှာကျွန်တော်ကထိတွေ့ရတဲ့နေရာမှာဒါ cheap ဖြစ်နေတယ်လို့ခံစားရပါတော့။ဒါပေမဲ့သူဒီ standard တစ်ခုကိုသူ pass ဖြစ်ထားတဲ့အတွက်အရင်ကြီးရောရောနေတယ်လို့လည်းကျွန်တော်တော့ပြောလို့မရဘူး။သူ့ရဲ့ weight က 1.88 kg ဆိုတော့ကျွန်တော် 16 လက်မ laptop တစ်လုံးအနေနဲ့ဆိုရင်ရုံးတည်သွားမယ်၊ကျောင်းတည်သွားမယ်ဆိုရင်အဆင်ပြေအလေးချိန်မှာရှိရဲ့။တခြားတစ်ခုကတော့ဒီ laptop ကကျွန်တော် price to performance ဆိုတဲ့စကားလုံးရဲ့နောက်ကွယ်မှာပေးဆက်လိုက်ရတာလေးနည်းနည်းများတယ်အထူးသဖြင့်ဒီ keyboard ပေါ့နော် keyboard ဘိုင်းမှာကကျွန်တော်တို့လိုမျိုးဒီ key haptic တွေ key travel တွေအရင်ကြီးမများတဲ့သူဆိုရင်တော့အ
ဆင်ပြေတယ်အဲ့လိုမှမဟုတ်ဘူးကွာဒီ key drop ပဲ key head တွေနဲ့ပတ်သက်ပြီးတော့အရင် sensitive ဖြစ်တဲ့သူဆိုရင်တော့ဒီ keyboard ကတိတ်အဆင်ပြေမှာမဟုတ်ဘူးအားအနည်းဆုံးကဒီ 9i9 သုံးပေးထားရဲ့ laptop ပြတက်တင်းကြံ laptop နောက်ဆုံး2023ထွက်ထားရဲ့ laptop $900 တဲ့ laptop တစ်လုံးမှာ keyboard ရဲ့ backlink မပါလေးကတော့ဒါအဓိကအားနည်းချက်လို့ကျွန်တော်ကတော့သတ်မှတ်ထားတယ်dashboard ကတော့ဗျာကျွန်တော်ကြီးလဲကြီးရဲ့နောက်ပြီး fingerprint လည်းထည့်ပေးထားတယ်နောက် gesture ဘာညာသုံးရလဲအဆင်ပြေဆိုတော့ဒီ dashboard ကသေးချာတယ်သူစီတဲ့ဝင်ကျင်မှာအဆင်ပြေ dashboard တစ်ခုပဲနောက် port တွေအနေနဲ့ကတော့တာမယ်ပဲဘာတင်ပါထိုက်တာတွေအကုန်ပါပါတယ်အထူးသဖြင့်ကျွန်တော်ဒီ type c ပေါက်ပါမယ် type a ပေါက်3ပေါက်ပါလာမယ် hdmi ပေါက်တစ်ပေါက်ပါလာမယ်အဲ့တို့ကြောင့်ကျွန်တော်တို့ခုနပြောသလိုမျိုးဒီ professional app တွေပေါ့နော်ဒီ video editing တွေ photo editing တွေသုံးခြင်းမယ်ဆိုရင်တော့ external monitor ထပ်သုံးလို့ရရမယ်ပေါ့နော်ဒါပေမဲ့ extra charger ဆိုထပ်ကုန်မယ်အဲ့ဒါတိတ်တော့ကျွန်တော်အမပေးဘူးအလုပ်လည်းတိတ်မဖြစ်ဘူးလို့ထင်တယ်ပြီးတော့ audio combo port တစ်ပေါက်ပါလာမယ် audio ဆိုလို့ audio ဘိုင်းမှာလည်း$900 laptop ppi အရင်ကြီးတော့အားရစရာကောင်းနေမှာမဟုတ်ဘူးloudness ကျဲတယ်အတန်နည်းနည်းလေးကွဲကျင်တယ်လို့ဖြစ်တယ်ပေါ့နော်ဒါကျွန်တော် 100% အဆုံးထိနားထောင်မယ်ဆိုရင်ပေါ့ပြီး battery ဘိုင်းမှာလည်းတိတ်တော့အားမရဘူး 42Wh ဆိုတာကသူ့အတွက်အဲဒီ TGB ကို power ပေးစရာမလိုတော့ဘူးဗျဒါပေမဲ့ CPU မှာတင် 9i9 40W လောက်ဖြစ်နေတဲ့အခါကျတော့ကျွန်တော်ပုံမှန် office hour အတွက်တော့အဆင်ပြေတယ်ဒီနေ့ဒါ 6i9 လောက်တော့သုံးလို့ရကြပါတယ် office app တွေကတော့ဆိုတော့ဒီ laptop ကကျွန်တော် price to performance ဆိုတဲ့စကားလုံးနောက်ွက်မှာကျွန်တော်တို့ဘာတွေပြန်ပေးဆက်လိုက်ရလဲဆိုတာကိုထင်းထင်းရှားရှားပြတဲ့ laptop တစ်လုံးဗျအထူးသဖြင့်ကျွန်တော်ဖုန်းနေမှာ price to performance ကောင်းပြီဆိုရင်သူ့ရဲ့အားနည်းချက်တွေကိုကျွန်တော်ထုတ်ပြီးတော့ပြောရတာခက်တယ်ကျွန်တော်ပေးဆက်လိုက်ရတွေကိုထုတ်ပြရတာခက်တယ်ဒါပေမဲ့ဒီလိုမျိုး laptop တွေမှာကျတော့ရှင်းတယ်ဗျဟို price to performance မှာကျွန်တော်တို့နောက်ထပ်ဘာတွေပေးဆက်လိုက်ရလဲဆိုတာတိတိတသားထင်းထင်းရှားရှားကိုထွက်လာတယ်ဆိုတော့အမှန်တိုင်းဆိုတော့ကျွန်တော်ဒီ laptop ကိုတော်ရုံ recommend ပေးပြမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့ခက်တာအခုချိန်မှာကျွန်တော် $900 သုံးမယ်အခုလက်ရှိ CPU တွေထဲမှာဒီ 9i9 လိုမျိုး performance ကောင်းကောင်း CPU performance ခက်ကြမ်းကြမ်းရချင်တယ်ဆိုရင်တော့လေဒီ laptop ကရွေးချယ်ရမယ့်အထက်မှာပါနေပြန်တယ်အာကျွန်တော်ဆိုလိုချင်တာကဗျာအခုအချိန်မှာဟို GPU မလို့ CPU အားကိုနဲ့ rendering တွေမတရားလုပ်ရမဲ့သူတွေနော် programming အတွက်အရင်လုပ်ရမဲ့သူတွေဆိုရင်သူစီမှာညှိုးလို့ကောင်းတယ်အဲ့ဒါပြုံကျွန်တော်ရုံသုံးအတွက်ဆိုရင်ဒါပုံမှန်ကျွန်တော်ပုံမှန်လေးလေးပြောတာရုံသုံး laptop တွေကကျွန်တော်အရင်တော့ရုံမှာလုပ်ခဲ့တော့တယ်ရုံအတွက် laptop ဝယ်ခဲ့ဘူးတယ်နှစ်နှစ်သုံးနှစ်လောက်ဆိုရင်လစ်သွားပြီဗျာဒီကောင်က၄-၅နှစ်လောက်ကတော့ကျွန်တော် performance မကျပဲသုံးနေတဲ့ဆိုတဲ့သူတွေအတွက်ဘာမှစိတ်ပူနေစရာမရှိဘူးအဲ့အဲ့လိုလူတွေအတွက်ကတော့အဆင်ပြေ laptop တစ်လုံးလို့ပဲပြောရင်အဆုံးထိကြည့်ပေးတယ်ကျေးဇူးအများကြီးတင်ပါတယ်ဗျာ